အားလုံးပဲမင်္ဂလာပါခင်ဗျာ။ Audio Book by Online Channel ကနေကြိုဆိုပါရစေ။တကြံကြတော့မယ်။တကြံကြတော့မယ်ဆိုရင်ကျွန်တော်တို့ပြောကြတယ်။ဘာလို့လဲသိလား။တကြံရောက်ရင်တကြံမန်းတက်တွေမှာပကြီလိုက်ရရလို့လေ။အဲ့ဒါလိုက်ရရရင်ပိုက်ဆံကရှုပ်ရတာ။အများကြီးမဟုတ်ပေမဲ့ကျွန်တော်တို့အတွက်တော့တကြံတွေကောင်းကောင်းဖူးလုံနေ။မန်းတက်ရေးတယ်ဆိုလို့ပြောပြအောင်မယ်။တကြံရောက်ပြီဆိုကွန်ပီစီပိုင်ရှင်တွေကမန်နက်ရှိယာကိုသွားပြီးမန်နက်တစ်ခုလုံးကိုသူတို့ရဲ့ကွန်ပီစီတွေရေးပြီးကြော်ညာတာဘာရေမွေးဘာသွားတိုက်စေးဘာသပင်တန်စေးခေါင်းချော်ရည်စသဖြင့်ပေါ့များသောအားဖြင့်တော့အလှကုန်တွေခေါင်းချော်ရည်တွေကြော်ညာတာများပါတယ်အဲ့ဒီလိုပုံစံမျိုးရေးဖို့ကိုသူတို့ကမန်တက်မှာပုံရေးဖို့ပကြီးစရာခေါ်ကြရတယ်အဲ့ဒီတုန်းကကျွန်တော်တို့အခွင့်မှာမန်တက်ရေးနိုင်တဲ့သူကသိမရှိဘူးအဲမဂ္ဂဇင်းချာနယ်မှာတိူဖော်ပုံရေးတာတော့ပဲရှိတာတခြားပိုစတာဘုတ်ရေးတဲ့သူတွေတော့ရှိတာပေါ့မဂ္ဂဇင်းရေးတဲ့အထဲမှာတော့ရှားတယ်ကျွန်တော်တို့အဖွဲ့ရဲ့ဟိုဘက်ကပကြီးဆရာနော်အင်ခန့်တို့ကေလတ်တို့အဖွဲ့လောက်ရှိတာအဖွဲ့ရနေတော့ကျွန်တော်တို့နှစ်ဖွဲ့ကအရင်ပြန်ထားလိုက်တယ်အရင်ပြန်နေဆိုတာဒီလိုပါကျွန်တော်တို့အဖွဲ့နှစ်ဖွဲ့ကကိုဘသာကိုမန်တက်ရှားကြရတယ်မန်တက်ရရင်ကိုဘသာကိုရေးအကယ်၍များမန္တတ်မရရင်ရတဲ့အဖွဲ့နဲ့ပေါင်းရေးရတဲ့ငွေခွဲယူပေါ့နှစ်ဖွဲ့လုံးမန္တတ်ရခဲ့ရင်ကိုရေးတဲ့ရေခါကိုကိုယူခြင်းအရင်ပြီးတဲ့လူကနောက်ပြီးတဲ့လူကိုကူခြင်းအဲ့ဒီလိုဖြစ်ချင်တော့တကြံရဲ့အတော်နီးတဲ့အထိကျွန်တော်တို့အဖွဲ့ကမန္တတ်မရသေးဘူးနော်အင်ခန့်တို့အဖွဲ့ကအာရှပလာဇာရှိမှာမန္တတ်နှစ်ခုရနေပြီကျွန်တော်လည်းစိတ်ချော့ထားလိုက်တော့တယ်ဟုတ်တယ်လေကိုမန္တတ်မရလဲဟိုကောင်ကြီးနဲ့သွားပေါင်းရေးလို့ရတာပဲကိုဒီလိုနဲ့တကြံကြဖို့တရက်လောက်လိုတဲ့အချိန်ကြာမှာကျွန်တော်တို့မန်တက်တစ်ခုနဲ့ချိန်မိတယ်။မန်တက်ကဘေး30ဘေး60နဲ့တဲ့မန်တက်ကြီးမဟုတ်ဘူး။မစ္စတာဂစ်တာရှေ့မှာတဲ့။ရေးရမှာကအဲ့ဒီချိန်မှာထွက်နေတဲ့ခေါင်းချော်ကြီးတစ်မျိုးပဲ။ရေးရမယ့်ဒီဇိုင်းကိုလည်းနာမည်ကြီးရုပ်ရှင်ဒါရိုက်တာတူကထုတ်ပေးပြီးသားဆိုလား။ရုပ်ရှင်ဒါရိုက်တာတွေရဲ့ထုံးစံအတိုင်းအယောင်တွေအယုတ်တွေကချုပ်ချက်ခတ်နေတာ။အယောင်ကလည်း gradient တွေဒီကြတဲ့ခေါင်းချော်ရည်ဘူးတွေအပြင်ဒီနှဖက်နှစ်ချက်မှာခေါင်းချော်ရည်ထုတ်ကလေးတွေကိုအယောင်စုံပွားထနေအောင်တွဲထားတာ။နောက်ခေါင်းချော်ရည်နံမီကိုလည်းအယောင်စုံအောင်ရေးထားသေးတယ်။ဒီဇိုင်းကိုကြည့်ပြီးကျွန်တော်တို့လည်းခေါင်းမူဆိတ်ရှုပ်သွားတယ်။အမှန်ဆိုဒီလိုဒီဇိုင်းမျိုးကိုရှင်းရှင်းနဲ့ပေါ်လွင်အောင်ရေးထားရမှာ။အခုဟာရှုပ်ရှက်ခတ်ပြီးဘာတစ်ခုမှမမြင်ရဘူး။ကဲဘလောက်ယူမလဲပြော။တသိန်းခွဲပြ။အမှန်ဆိုကျွန်တော်တို့တောင်းတဲ့ဈေးကနည်းနည်းများတယ်။တုံတန်ဆိုဒီလောက်တောင်းမှမဟုတ်ဘူးအခုကမနေ့ကြီးကလည်းကြီးရေးရမှာကလည်းများရက်ကလည်းကတ်နေပြီအဲ့ဒါကြောင့်အဲ့ဒီငွေကိုတောင်းဖြစ်တာရတယ်လေမန်းတက်လုတဲ့တတိကလည်းလက်ခံတယ်လက်မခံလို့မရတော့ဘူးလေဒီကနေ့ပဲ17ရက်ရှိနေပြီမနေ့ဖန်တည့်ရက်ပဲရေးရတော့မှာဒီလောက်ကြီးတဲ့မန်းတက်ကြီးဟိုဒရိုက်တာထုတ်ပေးတဲ့ဒီဇိုင်းတွေကဘလို့မှပြီးဖို့မလွယ်ဘူးဒါကြောင့်ဘာမှမငင်းမဲကောင်းကြီးလက်ခံလိုက်တယ်။သူလက်ခံလိုက်ပြီဆိုတော့ကျွန်တော်တို့မှမန်တက်ရေးဖို့ပြင်ဆင်ရတော့တယ်။ဇယံတောင်းပြီးဈေးတွေဝယ်လိုအပ်တဲ့စုတံတွေဝယ်ဈေးဆက်ဖို့ဈေးခွက်ကြီးတွေဝယ်ရတာပေါ့။ကိုကအမြဲလုပ်နေတဲ့အလုပ်မဟုတ်တော့အကုန်အစအဆုံးဝယ်ရတော့တယ်။အားလုံးစုံတော့အဲ့ဒီ7ရက်နေ့ညနေမှာတင်အဲ့ဒီမန်တက်ကိုသွားပြီးစာရေးတော့တာ။မန်တက်ရေးတယ်ဆိုတာတိတ်လွယ်လှတာမဟုတ်ဘူး။ပထမဆုံးဈေးအဖြူရင်တော့ရတာ။ခန်းစည်းကိုအထူးကြီးဖြစ်အောင်သုံးမှပုံရည်တဲ့အခါဆင်းညီတာခန်းစည်းပါနေရင်ပုံရည်တဲ့အခါမလွယ်ဘူးခန်းစည်းတုပ်ပြီးတော့လဲပုံတန်းရည်လို့မရသေးဘူးဆေးချောင်းအောင်ဆောင်ရသေးတယ်ပြီးတော့မှရေးရမယ့်ပုံမှာဘာအောင်ကဲလဲပေါ့အဲ့ဒီကဲတဲ့အကြောင်းကိုခန်းစည်းပေါ်ပြန်တုပ်ပေးရတယ်ဒီလိုနဲ့ခန်းစည်းတုပ်ပြီးဆေးချောင်းအောင်ဆောင်နေတော့ရှိသေးတယ်လူတယောက်ဂါးကြီးနဲ့ရောက်လာပြီးဟေ့လူတွေခင်ဗျားတို့ဘာလို့ကြတာလဲဗျကျွန်တော်တို့လည်းသူ့ကိုကြည့်ပြီးဒီမှလေဆေးတုပ်နေတာဆိုတော့အဲ့ဒီလူကဟာခင်ဗျားတို့ကိုဘယ်သူတုတ်ခိုင်းလို့လဲသူ့စကားကြောင့်ကျွန်တော်တို့လည်းကြောင်သွားပြီးမန်းနဲ့ပိုင်ရှင်မယ်လေကျွန်တော်တို့ကိုပိုက်ဆံပေးပြီးတုတ်ခိုင်းခဲ့တာဘာဗျဒီမန်းနဲ့ပိုင်ရှင်ဟုတ်လားကျွန်တော်တို့လည်းရင်ကော့ပြီးဟုတ်ပါဟာဒီမန်းနဲ့ပိုင်ရှင်ကကျုပ်ဗျကျုပ်ဘယ်သူမှမခိုင်းဗျသူ့စကားကြောင့်ကျွန်တော်တို့အားလုံးကြောင်စီစီဖြစ်သွားကြသည်ဟာဒါဆိုခမရတို့မန်တက်မှားနေပြီ
ဟာသူ့စကားကြောင့်ကျွန်တော်တို့အားလုံးမျက်လုံးပြူးသွားကြတယ်။ကြောင်တောင်နဲ့တုတ်ထားတဲ့ဆေးတွေပြန်ကြည့်မိတယ်။မန်တပ်မှားပြီဆိုတော့ဆေးတွေဆုံးပြီ။ဟိုလူကလည်းဒါသူ့မန်တပ်ပါလို့ခိုင်မာပြောနေပြီဆိုတော့မန်တပ်ကမှားနေပြီဆိုတာသိချပြီ။ဘာလို့လို့ဘာကန်ရမှန်းမသိဖြစ်ကုန်နဲ့။ဒါနဲ့ပဲကိုဆန့်ဒါဆိုလဲအလုတ်အတက်သူစီဖုန်းဆက်ကြည့်ပါလား။သူပြောတာကတော့ဒီနေရာပဲ။အေးအဲ့ဒါကောင်းတယ်။မင်းတို့ဘာမှဆက်မြင်နေအောင်ဆိုပြီးကျွန်တော်တို့ကိုအလုပ်အပ်တဲ့သူစီဖုန်းဆက်လိုက်တယ်။သိမကြလိုက်ဘူး။အဲ့ဒီလူသူ့ကားကြီးနဲ့ရောက်ချလာတယ်။ပြီးတော့ခုနမန္တပိုင်ရှင်နဲ့စကားတွေပြောကြတယ်။အတော်ကြာတော့မှကျွန်တော်တို့စီမိုးကြီးပန်းကြီးရောက်လာတယ်။ဟုတ်တယ်ဗျ။မန္တကမှားနေပြီ။ဗျာ။ခင်ဗျားပြောတော့ဒီမန္တဆိုဟိုလူတက်ပြင်းချတယ်။ဟုတ်တယ်ဗျ။ကျွန်တော်လည်းဒီမန္တပဲထင်တာ။နေဦး။မန္တကန်ထရိုက်ကိုပြန်မိလိုက်အောင်မယ်။ဩ။အဲ့ဒီတော့မှကျွန်တော်တို့လည်းသဘောပေါက်သွားတယ်။ဒီလူကမန္တဝယ်စားဗျနောက်ပြီးဒီမန္တတွေကိုကန်ထရာယူတဲ့လူရှိသေးတယ်ပြီးတော့ကြော်ညာကောက်တဲ့လူရှိသေးတယ်ပြီးမှမန္တပိုင်ရှင်စီရောက်တာမန္တပိုင်ရှင်ကမန္တရပြီဆိုသူ့မန္တမှာကြော်ညာဖို့ကြော်ညာရှင်တွေကိုလိုက်ဆက်တယ်အဲ့ဒီလိုလိုက်ဆက်ပြီးမှသူ့မန္တမှာဘယ်မင်းသားဘယ်မင်းသမီးရေလာကစားမယ်တို့ DJ ဘသူပါမယ်တို့မော်ဒယ်လေးတွေအများကြီးပဲတို့ဆိုပြီးလူတွေကိုတခါပြန်ဆွဲတယ်ပြီးတော့လူတွေစီကပိုက်ဆံပြန်ကောက်တယ်ဒါကြောင့်မန်တပ်တွေမှာဆိုရင်ဗဲမင်းသားမန်တပ်ဗဲမင်းသမီးမန်တပ်ဆိုပြီးစသဖြင့်ပေါ်ပေါ်လာတယ်ထားပါတော့ကျွန်တော်တို့အကြောင်းပဲဆက်ပြောမယ်ဒီလိုနဲ့ကန်ထရိုက်စီဖုန်းဆက်လိုက်တော့ကန်ထရိုက်ကအဲ့ဒီမန်တပ်ကိုသူတေချာပေါက်ရမယ်မှတ်လို့ခိုင်းလိုက်တာပါတဲ့ခုတော့အဲ့ဒီမှာမရပဲဆရာဆန်လန်းထဲမှာနေအရှိပဲအချမ်းမှာရပြီကဲကျွန်တော်လည်းကိုမှားတာမဟုတ်တော့တင်းတာပေါ့နော်ဟာအဲ့လိုလုံးလို့ဘယ်ရမှာလဲကျွန်တော်တို့မန်တပ်ကိုခန်းစီတုတ်လိုက်တာဆေးတွေမနေကုန်သွားပြီအဲ့ဒီဆေးဘိုးတွေကဘယ်လိုလုံးမှာလဲဘွဲစားကတပြင်းချပြီကျွန်တော်ညှိပေးပါမယ်ဆိုပြီးခုနမန်တပ်ပိုင်ရှင်နဲ့သွားညှိတယ်အဆင်ပြေပါတယ်ဟိုမန်တပ်ပိုင်ရှင်ကစိတ်ကောင်းတယ်ရတယ်လေကျွန်တော်တို့လည်းဒီဆေးပဲတုတ်ရမှာဆေးတုတ်ကြီးသုံးသောင်းပေးလိုက်မယ်ဟေးကျွန်တော်တို့အားလုံးပြောသွားကြတယ်ဟုတ်တယ်လေမန်တပ်တစ်ခုကြီးအပြင်ဆေးဘိုးကရလိုက်သေးတယ်သုံးသောင်းဆိုတဲ့ငွေကမနေဘူးလေထမင်းတနက်မှ60အိမ်တလုံးငါရည်မီမပါသုံးသောင်းကျော်ငွေသုံးသောင်းတည့်တည့်ရတာနေတာမှတ်လို့ဒါပေမဲ့လုံလုံတဲ့လူက15ရောက်လောက်ပါတယ်တယောက်နုံနဲ့တွေ့ကြည့်လိုက်ရင်တော့2000လောက်ရမှာပေါ့ဇာတော့ကြီးဖေဦး1500လောက်တော့ကျန်မှာပေါ့ဘာပဲပြောပြောပိုက်ဆံပို့ရတော့လူတိုင်းပီတိဖြစ်နေကြတာပါပဲကဲခင်ဗျားတို့ရေးရမှာဟိုဘက်ဆိုတော့ဟိုဘက်ပြောင်းဖို့ပြင်ဆင်ကြဝယ်စားရဲ့စကားကျွန်တော်တို့လည်းဟိုဘက်မန်တပ်ကိုပြောင်းဖို့ကိုပစ္စည်းကိုတည်ပြီးခြေလင်းနဲ့ပြောင်းလိုက်ကြတယ်သွားရတိတ်မွေးတာတကြောင်ကားမငားချင်တာတကြောင်ကြောင်ဈေးဘုံလွယ်တဲ့လူကလွယ်ရူလာထန်းတဲ့လူကထန်းဈေးဝယ်မတဲ့လူမနဲ့ဒီတိုင်းပဲလျှောက်လာခဲ့ကြတယ်ဟိုရောက်တော့ညနှစ်နာရီလောက်ဖြစ်နေပြီညကလည်းမှောင်မဲနေတာဆိုတော့ဘာမှလည်းမမြင်ရဘူးမန်တပ်ကလည်းမိတော်မစင်ရသေးဘူး။ဘာမှလည်းမမြင်ရမဲ့တူတူအိတ်လိုက်တာပဲကောင်းမဲ့ထင်တယ်။ကိုဆိုင်ရဲ့စကားအားလုံးလည်းဟိုမန်တပ်မှာအလုပ်လုပ်ခဲ့ရတာဆိုတော့ပြင်းမှန်းနေပြီ။ဒါကြောင့်ဟုတ်တယ်အိတ်ကြတာပဲကောင်းမဲ့။နေ့တွေလည်းကြိုက်ပြီပဲဟာ။မနေ့ကျမှစစောထပြီးလန်လန်ဆန်ဆန်လုပ်ရတာအလုပ်ပို့တွင်လိမ့်မယ်ဆိုပြီးအဲ့ဒီမန်တပ်ပေါ်မှာပဲဖြစ်တယ်လို့အိတ်လိုက်ကြတယ်။ကောင်းကောင်းနဲ့မေးရပါဘူး။တတိယကွက်သာဆိုတဲ့ချင်းကတော့အသေးကြိုက်တယ်ဗျ။မနေ့ကမှမိကနေအိပ်ပျော်သွားတယ်။အိပ်ပျော်ပြီးတိတ်မကြောက်ထင်တယ်။ကိုဆန်းလာနှို့လို့အားလုံးပြန်ထားလိုက်ကြတယ်။မျက်နှာတွေပါတွေတိတ်ပြီးမနေ့စာစားဖို့ပြင်ဆင်ကြတယ်။အဲ့ဒီနာဆိုင်တွေကဈေးကြီးလို့မစားဘူး။ဈေးကွေလမ်းသုံးခွလေးရဲ့ဟိုဘက်ဘေးလက်ဖက်ဆိုင်လေးမှာသွားစားတောက်ခဲ့ကြတယ်။ပြီးတော့အားချင်းပဲအလုပ်စားကြတယ်။ဆေးဆက်တဲ့လူတွေကဆက်လိုအပ်တာဝယ်တဲ့လူတွေကဝယ်နေ။ပြီးတာနဲ့ခန်းစီစားတုပ်ကြတယ်ခန်းစီတုပ်ပြီးတဲ့အချိန်လောက်ကျတော့မန်တပ်ပိုင်ရှင်ရောက်လာတယ်ဒီကခေါင်းချော်ရီကိုလည်းသူပဲထုတ်တာဆိုပဲလူကငယ်ပါတယ်ဒါမဲ့ဝါတာကမတရားလွန်နေသူရောက်လာပြီးသိမကြဘူးဘွဲစားကကျွန်တော်တို့ကိုလာပြောတယ်မန်တပ်ကိုနောက်ထပ်ရှစ်ပေခတ်တုံမဲတဲ့ကျွန်တော်တို့အကြက်ရိုက်သွားတယ်ဒီပေ60တောင်ဒီဒီဇိုင်းနဲ့မပြီးပြအောင်ဖြဲကားရေးရမှာနောက်ရှစ်ပေဆိုဘလို့မှထပ်ပြီးကိုမလွယ်ဘူးဒါကြောင့်ဒီလိုဗျဒီနေ့ပဲ7ရက်ဖြစ်နေပြီ
မင်းပြန်ဓာကြီးပြီးအောင်မင်းရဲ့အသေးတန်ရေးရမှာနောက်ရှိပေချက်မယ်ဆိုရင်တော့မင်းပြန်ညတကြံကြတဲ့အချိန်ထိတော့ဘလို့မှပြီးမှာမဟုတ်ဘူးခလူကတစ်ချက်စဉ်းစားလိုက်ပြီးမင်းပြန်မပြီးရင်လည်းကိစ္စမရှိပါဘူးမင်းပြန်တကြံအကြုံနေဘယ်သူမှရေးပက်ဦးမှာမဟုတ်ပါဘူးခင်ဗျားတို့လွတ်လပ်လပ်ရေးလို့ရပါတယ်ခင်ဗျားတို့ကိုအဲ့ဒီရှိပေအတွက်8000ထပ်ပေးမယ်ဆိုတော့ကျွန်တော်တို့အတော့ကိုငြိမ်ရခက်သွားတယ်ငွေ8000ကျောင်းမဟုတ်ဘူးအနာမှုကြောင့်ငွေကသူတို့ပထမပေးထားတဲ့ငွေနဲ့တင်လုံလောက်နေပြီဒါနဲ့ဟုတ်ပြီလေကျွန်တော်တို့အတက်နိုင်ဆုံးပြီးအောင်ရေးမယ်လေမနေ့ပြန်အကျိုးတရတော့ရေးမပဲ့ကြနဲ့ဦးများနောက်မှုရင်ကျွန်တော်တို့ရေးလို့ရမှာမဟုတ်ဘူးဆိုတော့ဟိုလူကရတယ်လေမနေ့ပြန်ကအကျိုးနည်းဆိုတော့ဘသူမှလည်းရေးပဲ့ကြမှာမဟုတ်ပါဘူးလေခင်ဗျားတို့သာအမြင်ပြီးအောင်ရေးပါသူပြောတာလွယ်တယ်ကျွန်တော်တို့မှာတော့အလင်းမီအောင်တတူရရီယာမှာလွေတာမဟုတ်ဘူးခံစည်တုတ်ပြီးသား B60 ဖို့ပေါ့နောက်စေတထက်တင်တချို့လူတွေကအခုနာအပူဆောင်ရှစ်ပေပေါ့ခံစည်ပြန်တုတ်နဲ့ရှုပ်ရှက်ခတ်နေတာပဲဒီလိုနဲ့ညနေလောက်ကြာမှပုံစရေးရတာပုံရေးရတယ်ဆိုတာကလည်းလွေတာမဟုတ်ဘူးသူ့ပုံစံအတိုင်းလေးရေးကအစတပုံစံနဲ့တူအောင်ပြန်ရေးရတာမတူရင်ကြော်ညာရှင်တွေကပြဿနာရှာမယ်လေဒါသူတို့ဂုဏ်ပစ္စည်းမဟုတ်ဘူးဆိုပြီးတော့ဒါကြောင့်ပုံတွေလူကိုတွေလက်ရည်တွေကအစတထက်တည်းတူအောင်ရေးရမှာဟိုဖျားတကဒရိုက်တာကြီးထုတ်ထားတဲ့ဒီဇိုင်းကလည်းအယောင်ပွားထပြီးရွှေချက်ခတ်နေတာဆိုတော့ရေးရတာအတော်စားတယ်အရွယ်တွေကညီးတယ်ဆိုလဲကိစ္စမရှိဘူးခုဟာအရွယ်ကစိုက်စုံတွေဒီလိုနဲ့အဲ့နေ့ဂျိုးစာပန်စာရေးတာတော့တဝက်မပြီးသေးဘူးဒါကြောင့်ညပဲလည်းမနာရအောင်စေရကြတာပဲဒါလဲရခင်ပေ60 3ချုံ2ချုံမပြီးသေးဘူးမပြီးတာတခြားကြောင့်မဟုတ်ဘူး။ဒကြံမှာဖွင့်ဖို့ဇက်ကြီးတွေ၊ဆောင်းပေါက်တွေပါတွေနေရာရွှေ့တင်နေလို့ပဲ။သူ့ကုံလို့ကို့သူမလွတ်နဲ့ဒီလိုနဲ့မနေ့၄နိုင်လောက်ကြာတော့မနေနိုင်တော့အလုံးလှုပ်တော့မလှုပ်နိုင်တော့ဘူး။အိတ်လည်းငိုင်းနေပြီ။ဒါကြောင့်အိတ်လိုက်ကြတယ်။နောက်တစ်နေ့မနေ့ကြာတော့အစိုးကြီးပြန်ထားကြတယ်။ဒကြံကကြာပြီကိုဒါမဲ့မနေ့စိုးကြီးဆိုတော့ရေဘသူမှမပက်သေးဘူး။အကယ်၍များရေပက်လာရင်ပုံရေးရတာဒုက္ခရောက်မှာကစိုးရတာကိုရရရေစည်းဆိုတော့ခြောက်သွားမှရေထိခန္ဓာရေမခြောက်ခင်ရေထိလို့ကတော့ရွယ်ပြဲကြပြီမှန်လက်ဖက်ရည်တော့မတောင်းနိုင်တော့ဘူးတယောက်ကမုံမွေဝဲခိုင်းကြီးမန်းနဲ့ပြီးအောင်သာဖိရင်နေကြရတယ်နေ့ကင်7နိုင်လောက်ကြတော့မန်းနဲ့ဒူးပိတ်နဲ့ခုနရှစ်ပေအပိုတစ်ချက်ပဲကျန်တော့တယ်အဲ့ဒီအချိန်မှာမန်းနဲ့အပေါ်မှာရေပိုက်တွေစင်တော့တာလူတွေကလည်းတဖွဲ့ဖွဲ့နဲ့ရောက်လာတယ်များသောအားဖြင့်တော့တထေသာလူငယ်လေးတွေပါလူတိုင်းကားလေးတွေဖုန်းလေးတွေနဲ့ကျွန်တော်တို့လည်းသူတို့ကိုဂိမ်းဆိုင်နိုင်ဘူးကိုလို့တာပြီးအောင်ယူဆိုင်လုပ်နေကြရတယ်။နေကင်တနိုင်လောက်ကြတော့ရုပ်ရှင်မင်းသားတယောက်မင်းသမီးနှစ်ယောက်မော်ဒယ်တချို့ရောက်လာတယ်။သူတို့လည်းရောက်လာရောမင်းသားကငူးငူးယူနဲ့ဒီဂျီဆက်ဖွင့်ခိုင်းတယ်။ဆောင်းပေါက်တွေကလည်းတုံးအောင်နဲ့ရင်းနှီးပါတုံလာတယ်။နှစ်နိုင်လောက်ကြတော့စင်ပေါ်မှာစတောင်းညံ့တော့တာပဲ။အားလုံးရေပိုက်တွေထုတ်ပြီးရေစပဲ့တော့တာပဲ။လူကလည်းစည်းစားပြူလာပြီတချို့ဆိုဘီယာရီကားပေါ်ကတ်လိုက်တင်ပြီးတောင်းညံတာဒီကြားရင်ကောင်လေးတွေဘုံလူပြီးညှိနေကြသေးတယ်အကြောင်းပဲသူတို့လုပ်နေတာကိစ္စမရှိဘူးကျွန်တော်တို့အနောက်ဆက်လာဖြစ်တယ်ဒီဂျေဆက်တွေစူညာအောင်ဖွင့်ရေတွေပက်စင်မော်တက်ကတဲ့လူကကာနေမန္တကဘလို့မှရေလို့မရဘူးကျွန်တော်တို့ကအမျက်မှခုံတွေလှေကားတွေနဲ့တက်ပြီးလုပ်နေကြရတာဒါနဲ့ပဲအမြန်ပြေးအောင်ဆိုပြီးခိုးဘက်မှရေးနေတဲ့နော်အင်ခန့်ဥဖွဲ့ကိုသူတို့ပုတ်ပြီးအမြန်လာဖို့ခေါ်လိုက်ရတယ်။သူတို့ဘာရောက်လာတော့ကျွန်တော်တို့လူကြီးအယောက်30လောက်ဖြစ်သွားတယ်။အဲ့ဒီလူတွေအားလုံးလည်းအားကျွမ်းန်တဲ့ရေးခဲ့ကြတယ်။ဒါပေမဲ့ကိုကရေးလိုက်သူတို့ကရေးတွေပက်လိုက်တဲ့ဆေးတွေကရေးဆေးတွေဆိုတော့ဘလို့မှစိတ်ရလို့မရ။ဟိုမင်းသားဆိုတဲ့လူကစူစုံရေးပိုက်နဲ့ရေးပက်တာကိုမန္တရှိကလူမပက်ပဲမန္တပေါ်ကလူတွေပြန်ပက်နေတော့ဆေးမချောက်သေးတဲ့ပုံတွေကရည်ထီပြီးပြန်ကွာကြလာရောကြာတော့ကျွန်တော်တို့လည်းတီးမခံနိုင်တော့ကိုဆန်းအဲ့ဒီတိုင်းဆိုမန်းနဲ့ပြီးဖို့ကတိတ်မလွယ်ဘူးပြနော်သူတို့စီကတရားကိုရည်မပက်ဖို့ခေါ်ပြောမှဖြစ်မယ်ဆိုတော့ကိုဆန်းကလည်းအေးငါလည်းဒါပဲစဉ်းစားနေတာဘယ်သူ့ကိုပြောရမှန်းမသိလို့ကြည်နေတာခမလေးခိုးဘတ်တုတ်ကောင်ပြောပေါ့သူကမန်းနဲ့ပိုင်ရှင်ပဲဆိုပြီးသူ့ကိုလုံးနဲ့မလိုက်အောင်မန်းနဲ့ရှိလက်ရန်ပေါ်ခြေတစ်ဖက်တင်ပြီးလာသမျှကားတွေကိုလက်ညှိုးတထိုးထိုးနဲ့
ပုံမကျပန်းမကျကပြနေတဲ့မန္တပိုင်ရှင်ကိုပြလိုက်တယ်။အေးဒါဆိုလဲအဲ့ဒီလူကိုခေါ်ပြောတာပေါ့ဆိုပြီးအဲ့ဒီလူကိုသွားခေါ်လိုက်တယ်။အဲ့ဒီလူရောက်လာတော့ခမည်းလူတွေကိုကြည့်ပြောပါအောင်ဗျာ။ဘာဖြစ်လို့လဲခမည်းတို့အဲ့ဒီလူလုံနေရင်ကျုပ်တို့ပုံတွေဘလို့ဆက်ရည်လို့ရမှာလဲဗျာ။ဟာဒါတော့ဘယ်တိမှာလဲဗျာ။ကိုလို့ကိုလို့ပေါ့ဗျာ။ဟုတ်တယ်လေကိုလို့ကိုလို့တာပဲဒါမဲ့ဒီလိုပဲကနေရင်ဆိုတော့မတိကဟာကတာကျုပ်လည်းကနေတာပဲဒါပဲကိုလို့ကိုလို့ပါကွာဆိုပြီးစည်းကျဲနဲ့အညီကိုဆန်းနဲ့ထင်တဲ့ဘက်ကိုဖိဟော့လို့မခုတ်တရုတ်ထိုးပြီးဒုလိုတနဲ့လှုပ်ပြီးမန္တပ်ဘက်ပြန်လှည့်ထွက်သွားတယ်ပြီးတော့မန္တပ်ဘောပြန်တက်ပြီးတော့ကနေပြန်ရောသူကအတောင်ကျန်ဆုံးဖြစ်နေပြီကျွန်တော်တို့မှာတော့ရည်ပြောစားပြုနေတဲ့ကိုရေးထားတဲ့ပုံကိုကြည့်ပြီးငောင်စင်စင်တက်ပြင်းချပြီးပကြီးသမားအယောက်30လောက်ဒီတိုင်းကြောင့်လို့အတော်ကြတော့ကိုဆန်းကဖြင်းမယ်ကွာဟုတ်တယ်တို့လည်းတော့ပြောမရဆိုမရကဲနေတာတို့လည်းကဲမယ်ကွာကျွန်တော်နဲ့နေရောက်သွင်းရောက်လောက်ကရန်ပလင်းတွေကြီးမနေဘူးဝဲချလာတယ်ပြီးတော့မန်နရှိဒီတိုင်းပလင်းလိုက်မော်ပြီးထိုင်တော့နေတော့တာလူကလည်းညနေပိုင်းဆိုတော့လူလူနေရင်စီကားလာတယ်ကားရင်းဆိုထပ်နေတာပဲကျွန်တော်တို့ကလည်းတည်ရမို့လားစိတ်ပြပြနဲ့ဇုပ်ပြေတောက်နေတော့တာဟိုကြီးလေးလဲဝင်ရောတည်ရမို့လားလူတွေကလည်းပြန်လဲရွှင်မြူတက်ကြွလာတော့တာပလင်းလို့ဆယ်လုံးတော့ညီကြီးမဖြူဖြေဖြစ်တော့မှကဲသူတို့ကတော့မန္တပြက်တာကိုကနိုင်သေးတယ်တို့ကဘာလို့မကနိုင်ရမှာလဲဆိုပြီးအားလုံးထိုက်ရလိုက်ကြတယ်ပြီးတော့မှအားလုံးပြန်နှန်းစီပြီးမြမယူရတကြံကိုသူတို့ကဘိုလ်လူကပြီးအယောင်ဆိုရင်ငါတို့ကမြမစစ်စစ်တွေကွာမြမကနဲ့ပြန်ချိန်မုံးမယ်ကွာဒင်းတို့ဘိုလ်လက်ညိုကိုမြန်မာလိုပြန်ထိုးကြမယ်အားလုံးအသင့်ပြင်ကိုဆန်းကအတီပေါင်းနဲ့ပြောလိုက်တော့ကျွန်တော်တို့လူ30လောက်အားလုံးမြန်မာအကခွင့်ဆွဲလိုက်တယ်စကားဆက်လို့ပြောအောင်မယ်မြန်မာအကမှာဂွင်ရှိရဲ့ဗျအဲ့ဒီခွင့်မကြိုးရင်ကြည်ရတာတဏောင်ကြီးဝါဒနာပိုင်မှတ်ထားအောင်ကျွန်တော်ပြောပြမယ်ခြေမနှချောင်းကိုတပီလောက်ခွာပြီးလက်ဖနောက်နှစ်ခုကို6လက်မလောက်ခွဲရမယ်ပြီးရင်ဒူးကိုတပေလောက်ခွာပြီးဝေးထားအောင်ဖင်ကိုကောက်ရင်ကိုမောက်ခါကိုကော့နိုင်ကြမြကော့ထားအဲ့ဒီခွင်ကြိုးပြီးဆိုကြိုက်တဲ့အကကပြီးတော့မင်းသားလားမင်းသမီးလားဇော်လားဘလူးလားမြောက်လားဝန်လားသူငယ်တော်လားကြိုက်တာဆွဲလို့ရတယ်အခုကျွန်တော်တို့ကမဲ့မြမလက်ညိုကဆိုတာသူငယ်တော်အကကိုပြောတာကိုဆန်းကအချက်ပေးတယ်စာကဆိုတာနဲ့တတ်သမျှအမှတ်သမျှဆွဲလို့တာပဲသူငယ်တော်အကစာကားကြရဲသူငယ်တော်အကဆိုတာသိတယ်မဟုတ်လားလက်ညိုလေးတထောင်ထောင်နဲ့ကိုင်းနေအောင်ကားရတာကျွန်တော်တို့ထားကားတာလည်းမြင်ရောအားလုံးကြောင်ကြရဲဟုတ်တယ်လေလူ30လောက်ကရောင်စည်းတွေပေပွားနေပြီးမြမအကကိုအပီပြင်းဆွဲနေကြတာကိုဟေးဟောတာကမင်းသားလက်ကွာအားလုံးပကုံအရှိထုတ်လက်ကိုနောက်ပြပြီးမင်းသားလက်အကပြောင်းကားကြရဲသိတယ်မဟုတ်လားမင်းသားလက်အကကဆက်ကော့လက်ကော့လေးလှုပ်ကြည့်ကောင်းလားဟောတာကမြန်ထမြန်ထကြတော့နေရောက်တွေ့ပြီကျုပ်တို့ကလည်းပြောလို့ပြောတာမဟုတ်ဘူးဘုကတာမကတတ်တာမြန်မာကတော့ဆရာကြတဲ့ဗျခွင်ချိုးလိုက်တာနဲ့ကျုပ်တို့ဘလောက်ကတတ်တယ်ဆိုတာလူတိုင်းသိတယ်ဟောတာကမင်းသားပြိုင်မင်းသားပြိုင်လဲကြရောခလူတွေကမနေနိုင်တော့ဘူးဖြတ်သွားဖြတ်လာအားလုံးကလည်း DJ တီးလုံးနဲ့မြန်မာကကိုအပြီးပြင်ကနေတယ်ကျွန်တော်တို့အဖွဲ့ကိုပဲစိတ်ဝင်စားကြတော့တာပေါ့ဒီကုလုံးနဲ့စေအောင်ဆုံးတွေပြပွားနေတာကိုပထမတော့စင်ပေါ်မှာရှိနေတဲ့အမင်းသားလူကြိုက်လာပါပြီဆိုတော့သူ့မျက်နှာကြီးပြပြပြီးပဏံယူနေသေးတယ်ကျွန်တော်တို့လည်းကရောလူတွေစင်ပေါ်ကသူ့ကိုမကြည့်ပဲကျွန်တော်တို့ကိုပဲကြည့်နေကြတော့တယ်ကျွန်တော်တို့ကိုပဲကြည့်နေကြတော့မနေနိုင်ကြတော့ဘူးထင်တယ်လက်ထက်ကချစ်စပွဲတက်ပြန်နေတော့ရေပိုက်လုံးကိုဂလုံးမနဲ့ပြစ်ချပြီးအိမ်ပြန်ဖို့တာဆူတော့တယ်ဒါကိုမန်နပိုင်ရှင်ကမင်းသားစိတ်ဆူသွားမှသိလို့ထင်တယ်အတင်းလိုက်ဆွဲပြီးတောင်းမှန်နေနောက်တော့မနေနိုင်တော့ဘူးကျုပ်တို့စီလုစီလုစီနဲ့ဆင်းလာတယ်ဟဲ့လူတွေခမားတို့ကနေတာရက်လိုက်တော့ဗျာဘာဖြစ်လို့လဲခမားတို့ကနေရင်ကျုပ်တို့မန်နတ်ကိုဘယ်သူမှကြည့်မှာမဟုတ်တော့ဘူးဒါဆိုလဲမန်နတ်ပေါ်တက်ခပေးရမှာလားမန်နတ်ပေါ်မှာလဲကားစရာမလိုဘူးဒီမှာလဲကားစရာမလိုဘူးဩဗျာကျုပ်တို့ဘာသာကျုပ်တို့လမ်းမမှာကားတာဒါခမားပိုင်နဲ့လမ်းလားဆိုတော့ဟိုလူရှိရရှာရှာဖြစ်သွားပြီးအခြေအနေကရွရွတဲတဲ့ကိုကအယောက်30သူတို့ကနည်းနည်း
ဖိတ်ကိုသွားတယ်ဒါကြောင့်ထင်တယ်ဟိုလူလဲကျွပြီးခမရတို့ဖွဲ့ကောင်းဆောင်ဘာတူလဲသူနဲ့ပြောမယ်ကိုဆန်းကအရှိထွက်လာပြီကျွန်တော်ပဲဘာဖြစ်လို့လဲခမရလူတွေခမရပြောပြဘာပြောရမှာလဲဒီမှာလေမန်းနဲ့ရှိလာကနေကြတာဟာကျွန်တော်လဲကနေတာပဲကဲအားလုံးအောင်မောင်ခြေထိုးဆိုတော့ဟိုလူလဲသူ့စကားနဲ့သူဘာမှပြန်မပြောနိုင်တော့ဘူးသူ့လူကလည်းအဲ့ဒီလိုပြောခဲ့တာဒါကြောင့်ရှူးရှူးရှဲရဲနဲ့မန်းနဲ့ပေါ်ပြန်တက်သွားတယ်မင်းသားတွေမင်းသမီးတွေမော်ဒယ်တွေလည်းစင်မမမနေနိုင်တော့ဘူးသူတို့ကြည့်စီချင်းလို့ဘုကောင်စားလှတွေဝတ်စားလာတာအခုတော့သူတို့ဘယ်သူမှမကြည့်တော့ဘယ်လိုလုပ်မလဲကျွန်တော်စကားနဲ့ဆိုတေးတာပဲအေးပါတယ်တော်လို့ပေါ်ရမယ်ပေါ့ကျွန်တော်တို့ကလည်းကရင်နဲ့ဖီတက်လာတာကတကြောင်အကပိုးကလည်းတော်ရုံနဲ့တတ်မရတာတကြောင်ညနေတုန်းကဖြေရတာကတကြောင်ကြောင်ဆက်ကနေကြစေဘယ်သူကြိုက်ကြိုက်မကြိုက်ကြိုက် DJ ဖွင့်တဲ့ဆရာလေးကကြိုက်ပုံရတယ်မှောင်တဲ့အထိဆက်ဖွင့်ပြီးတယ်ကျွန်တော်နားမှာဆိုပရိသတ်ကိုခဲနေတာလမ်းမှာပိတ်တယ်ဒါမှ PD ပွားတာမြင်မှာကရယ်လေဒီလိုနဲ့ညနေရောက်တော့လူကိုနှုံချိနေတော့တာအလုံးလုံးလို့မောနေရတာကတမျိုးအကောက်ကိုတက်နေရလို့မောနေရတာကတမျိုးပေါ့အားလုံးတနုံလုံးတစ်ခုခွေနဲ့မန်းတော့လင်းနေကြတယ်လုံလဲဆက်မလုံနိုင်သေးဘူးညတော့ဆယ်နာရီလောက်ရှိနေပြီခေါင်းတွေကိုက်နေတာလည်းလွန်ရောပဲရွှေမြူတက်ကြွစေတဲ့ဆေးကလည်းအစွမ်းပြည့်ပြီကိုဆယ်နာရီခွဲတော့ကြာမှမန်းတော့ထမင်းထုပ်တွေဝေးပြီးဒီတာကြွကြွအိနဲ့စားကြတာပေါ့ထမင်းစားပြီးပြီးချင်းလဲချက်ချင်းအလုထမလုနိုင်ဘူးရေဆိုဝတ်တင်နဲ့ဒီတိုင်းလဲနေတာအဲ့ဒီချိန်မှာပဲဇလုံကား၂စီးနဲ့ဒေါင်းဟစ်တစီးမန်းနဲ့ရှိထိုးရလာတယ်ပြီးတော့ကာဘောကရွယ်ကောင်းကောင်းအယောက်၂၀လောက်ဆင်းလာကြတယ်ပြဿနာတော့တည်ပြီးချင်းနဲ့အားလုံးသိရဲ့ဒါညနေကပြဿနာဆိုတာသူတို့စားခဲ့ပြီးဖိနေတော့ဖဲရမှာပဲအလျှော့တော့မပေးနဲ့ဒီမထူးနေမထူးလောက်ရမှာပဲကိုယ်သာကိုကြိတ်တိုင်နေပြီကိုယ်သာကိုကြိုပြီးပြင်ဆင်ထားကြတယ်။အဲ့ဒီအချိန်မှာပဲခုနကားရရလူတွေကမန်းနဲ့ပေါ့တုံလုံးနဲ့တက်လာပြီးညနေကဒီမန်းနဲ့ရှိမှကားနေတာအကိုတို့မဟုတ်လားပြဿနာကတကယ်စပြီးသူတို့အလုံးလဲကျွန်တော်တို့ကိုဝိုင်းထားကြပြီးအဲ့ဒီအချိန်မှာကြောင်နေလူကလည်းမဖြစ်တော့ဘူးဒါနဲ့ပဲမျက်နာပေါ့ချင်းသေးမုံလှွတ်တဲ့မန်းမျိုးသွင်းပြီးငါတို့ပဲကွာမလုပ်ချင်လို့လေကျွန်တော်တို့အတန်နဲ့ကြာရောမတိလေလေမျက်နှာဝင်းလက်သွားပြီးဟာတို့ချင်နေတာနဲ့အတော်ပဲလေစာလွန်လို့ဗျာပေါ့ဆိုပြီးပြေးဝင်လာကြတယ်။နောက်ကျွန်တော်နာဝင်ထိုင်ပြီးတကယ်ဗျာမြန်မာအကကိုယောက်ျားလေးတွေအများကြီးနဲ့ကတာကျွန်တော်ဒီတစ်ခါပဲကောင်းကောင်းကြည့်ပြီးလဲဆိုပြီးဟေးကားပေါ်မှာဘီယာတွေပါတယ်ယူလာခဲ့စမ်းဒီကိုတွေကိုပြုစုရအောင်လို့ဆိုပြီးသူတို့ကားပေါ်ပါလာတဲ့ဘီယာတွေကတ်လိုက်ယူချလာတယ်။တကယ်ပါဗျာကျွန်တော်ကြီးညိုလွန်လို့ပါဗျာဒီလိုငငယ်ရွယ်နဲ့ဒီလောက်ကတတဲ့လူတွေမတွေ့ဘူးဆိုပြီးအားလုံးတပြောတပါကျွန်တော်အနာလာပြီးမြမအကအကြောင်းမင်းတွေလိုမနဲ့ရှင်းပြယူရတယ်ဖနောက်နှစ်ခုကတထွာလောက်ခွာဒုက္ခပြင်မဲ့ကာလာလက်နှစ်ဖက်ခါပေါ်ထောက်တင်ကရေမောက်နေနာကိုချီပြီးမိဖို့မြှောက်ပြီးညချေထိုးရင်ဘယ်မေးအပေါ်မြင့်စီးကဖနောက်ပြောက်ဝါစသဖြင့်ကြပြလို့အကပါတင်မိလိုက်တယ်အားလုံးကလည်းတပြောတပါပဲအလုံးနဲ့ကုံရောကဲကျွန်တော်တို့ပြောင်းအောင်မယ်ဗျာမနေ့ကကျရင်ကျွန်တော်တို့မန်တပ်ကိုလာခဲ့ကျွန်တော်တို့အလုံးတောင်းယူရဲဆိုပြီးဇေယံမှာတတ်သွားသေးရဲ့လာဖြစ်အောင်လာခဲ့ပါကျွန်တော်တို့ညှော်နေမယ်မညာရဘူးเนาะကျွန်တော်တို့ပြောပြလို့ဖဖြစ်မီတို့ကလည်းကြည့်ရှင်နေကြရဲဆိုပြီးအထက်ထပ်မှားပြီးမှပြန်ချသွားတယ်တကယ်ဗျာစောကြည့်ပြီလို့ဇာတာဇာမေးခင်ကလေးကတကြံကနဲ့ပေါက်ခဲ့တာမယုံရင်ဒီမန်တပ်ရောက်ခဲ့တဲ့လူတွေအခုကျွန်တော်စာကိုဖတ်ရရင်မှတ်မိမယ်ထင်တယ်။ဘီယာတိုက်ခဲ့တဲ့ညီလေးတွေဆိုပုံမှတ်မိမယ်ထင်တယ်။ကျွန်တော်တို့မြန်မာကဘလောက်ပိုင်နေဆိုတာ။နောက်တစ်နေ့မနေ့ကျတော့ပုံကရေးပြီးနေပြီ။အဲဘီဒီရာကငွေကိစ္စရှစ်ပေပို့ရထားတဲ့အတွက်ကျွန်တော်တို့ကိုငွေ8000ပေးဖို့ကြံနေသေးတယ်။အားလုံးကလည်းပြင်ပန်းပြီးပြန်သားချင်းနေပြီမို့ငွေ8000ကိစ္စဘလို့ရှင်းရမှမသိဖြစ်နေတယ်။အားလုံးစိတ်ထဲမှာလည်းအပြန်အိတ်ဖို့ပဲရှိခဲ့။ဒါကိုကိုဆန်းကကဲဒီငွေ8000ကိုမောင်ကြီးနဲ့အေးမင်းတို့စောင့်ကြီးတောင်းခဲ့ကြမင်းတို့ကတို့လူမရုပ်တွေထဲမှာမှလူမရုပ်ပေါ့ဆုံးမယ်အကယ်၍ဟိုကမပေးချင်ပါညာဆိုရုပ်ခန့်နဲ့ဖျဲခဲ့
ကျန်တဲ့လူတွေအားလုံးမြို့တွေပြန်ကြမယ်မြို့တွေကကျွန်တော်တငယ်ချင်းကွန်ပျူတာဆိုင်အခန်းမှာခဏနားနေကြမယ်မင်းတို့ပြန်ရောက်မှတခုစီစဉ်ကြတာပေါ့ကိုစံပြောရဆိုတော့ဘာမှမတတ်နိုင်ဘူးအီလီကိုကရုပ်ခံကိုကလူမိုက်တွေတောင်ရှိနေလူမိုက်ရုပ်ခံကိုဒါနဲ့ပဲကျွန်တော်နဲ့အေးမင်းမနန်နာရောင်းလေရောင်းလေနဲ့ကြံခဲ့တယ်အဲ့ဒီနာကလဖဲဆိုင်မှာထိုင်ပြီးပိုင်ရှင်လာအောင်စောင့်နေရတယ်ကိုကူကိုအိမ်မငိုက်အောင်မနေအတင်းထားရတယ်မနေ7နိုင်လောက်ကြတော့လူကမနေစီနေပြီဆရာဆန်လန်းဆိုတာသိတယ်မဟုတ်လားကားတွေကြံ့ညံ့လူတွေကတ်သတ်ကောင်မလေးတွေကောင်လေးတွေကလည်းတာကဲကဲဒီချိန်လောက်ဆိုရင်တော့ဟိုလူရောက်လောက်ပြီထင်တယ်တော့ကြည့်အောင်မနေ့ကရောက်တော့ဟိုငတိပုံကထင်းနေမနေ့ကအတိုင်းပဲမနက်ဒူပိတ်ပေါ်ခြေတစ်ဖက်တင်ပြီးလက်ညိုကိုစုံနေထိုးပြီးပြောနေတာတီလုံးငန်တွေကလည်းစူညံနေတာအေးမေဟိုမှာကဟိုလူအေးဟုတ်တယ်ကို့ဆရာရှေ့ရတဲ့ဗျာကျွန်တော်နောက်ကပန်းလိုက်လာမယ်အေးမင်းကကျွန်တော်ကိုရှေ့ကတွန်းနေတယ်ကျွန်တော်လည်းခက်တိတီနဲ့ရှေ့ကဦးဆောင်ပြီးမနက်ပေါ်တက်လိုက်တယ်ဟေးဟေးဟေးလူတွေမနက်ပေါ်ဘာတက်လို့တာလဲဗျာအော်တန်ကြောင့်ကျွန်တော်တို့မျိုးလုံးပြူသွားတယ်နောက်အော်ရလူကိုကြည့်ပြီးဟိုမလေးမနက်ပိုင်းရှည်စီသွားဖို့ဘဲသွားသွားမနက်ပေါ်တက်ဖို့လက်မှတ်ပါလားဗျာသူစကားကြောင့်ကျွန်တော်တို့ကြောင်ပါတယ်ဟာဒီမနက်ကိုကျုပ်လို့ရေးထားတာဗျာဘာပဲရေးမင်းတို့ရေးပြီးခဲ့ပြီမဟုတ်လားဒီနေ့မျိုးမှာမနက်ပေါ်တက်ရင်လက်မှတ်ပါမှတက်ရမယ်လက်မှတ်စာ8000ဝယ်နိုင်တက်ကိုကိုအတော်တော်သိငင်သွားတယ်မနေ့ကတော့ဒီမနက်ပေါ်မပြောနဲ့မနက်ထိတ်ပေါ်တော့လီကနဲ့ထောင်တက်ပြီးပုံရိပ်ခဲ့သေးတယ်ဒီနေ့ကျတော့မန်းနဲ့ပေါ်မတက်ရဘူးတဲ့ဘာပြန်ပြောလို့တောင်ပြောရမှန်းတော့မသိတော့ဘူးလူချင်းချင်းတော့အလှချင်းခွဲခြားတာလीနောက်မှအာတင်ပြီးဒီလိုဗျာမနေ့ကကျွန်တော်တို့ပုံရိပ်ထားတာဟိုလူကြီးစီမှာအကျွေးချန်နေသေးတယ်အကျွေးဟုတ်ပါအောင်ပါမင်းရုပ်မင်းနဲ့ဒီလိုလူမျိုးမှာအကျွေးချန်နေဆိုတာမဖြစ်နိုင်ဘူးပေးစရာကျန်တာပဲဖြစ်မယ်တောင်းနေဆိုလဲတောင်းနေပေါ့ကွာအကျွေးလေးပါလीနဲ့အေးအကျွေးကျန်တာနဲ့ပေးစရာကျန်တာနဲ့မတူဘူးလားဗျကျွန်တော်မရှိဖြစ်နေတယ်ဖြစ်နိုင်တယ်ပိုက်ဆံမရှိတဲ့သူဆိုအကျွေးပိုက်ဆံရှိတဲ့သူကြတော့ပေးစရာကျန်နေတယ်မင်းတို့ဒီမှာနေဦးငါသွားပြောလိုက်အောင်မယ်ဆိုပြီးအဲ့ဒီလူမန်နက်ပေါ်တက်သွားတယ်ကျွန်တော်တို့ကမျက်နှာငယ်လေးတွေနဲ့မန်နက်အောင်မှာခဏနေတော့မန်နက်ပိုင်ရှင်မျက်နှာတုံ့မီးရောက်လာတယ်ဘာလဲမနေ့ကရှစ်ပေဘုံငွေ8000ကျန်သေးတယ်မရှိသေးဘူးကွာဗျာသူစကားကြောင့်ကျွန်တော်တို့ကြောင်သွားတယ်မရှိသေးဘူးဆိုတာမဖြစ်နိုင်ဘူးမန်နက်ဘော်ကိုလူတယောက်တဲ့ရင်တော့8000တောင်းထားတာဗျအပေါ်မှာလူ90လောက်ရှိတယ်ဟာမရှိလို့ဖြစ်မလားဗျကျုပ်တို့လည်းဒီပိုက်ဆံလို့ချင်းလို့အလုံးလုံးတာကျွန်တော်စကားကိုခုလူကစိတ်ရှုပ်လို့ဟန်မျိုးနဲ့ရှုပ်ကိုရှုပ်တယ်နောက်မှလာဦးပါနောက်မှလာယူဖို့မဖြစ်နိုင်ဘူးကျွန်တော်တို့လည်းပြင်ပန်းနေပြီနောက်တစ်ခေါက်လာဖို့မလိုဘူးခုတစ်ခါတည်းပြီးခမည်းစီမှာပိုက်ဆံရှိပါတယ်ကိုယ်လည်းမတတ်နိုင်ဒီလောက်ရင့်ဒီနေမှာတော့တင်းသွားပြီပေါ့ဟာဒီပိုက်ဆံကဘီယာတောက်ဖို့ထားတာမင်းတို့ပေးဖို့မဟုတ်ဘူးနောက်မှလာဦးကွာနောက်မှလာလို့မဖြစ်ဘူးကျွန်တော်တို့လာတာဝေးတယ်ဟိုလူတက်ပြင်းချတယ်ပြီးတော့ကျွန်တော်တို့မျက်နှာကိုလက်ညှိုးထိုးပြီးဒီမှာဟိတ်ကောင်အဲ့ဒီပိုက်ဆံ8000ဆိုတာငါတို့ဘီယာတဝိုင်းမှုဝဲရှိတယ်မင်းတို့မပေးချင်လို့မပေးတာကွာမှတ်ထားဩမင်းတို့ကကိစ္စကြောင့်တင်းနေတာကိုကျွန်တော်တို့လည်းသူ့စကားကြောင့်တင်းသွားပြီးဒီမှာဟိတ်ကောင်ပိုက်ဆံ8000ဆိုတာမင်းတို့ဘီယာတဝိုင်းမိုးပဲရှိပေမဲ့ငါတို့တလထမင်းစားလို့ရတယ်ကွာပိုက်ဆံရှိရဆိုပြီးလှုပ်ချင်တာလှုပ်လို့မရဘူးကွာမင်းကိုမင်းရောဘာကောင်လို့ထင်နေလို့လဲဟိုလူပကုံတွန့်ပြတယ်ဂီမဆိုင်ဘူးဆိုတဲ့သဘောပေါ့အခုတော့သူတို့ကလူများတယ်လीကျွန်တော်တို့ကမင်းရောက်ထဲရရတယ်လीခမည်းမမပေးချင်လဲကျုပ်တို့မယူယုံပဲရှိတယ်လीဒါပေမဲ့လမ်းမှာတော့မတွေ့မိစေနဲ့ကျုပ်တို့မြို့ထဲမှာမြဲရှိတယ်ဒါပဲဟိုလူမျက်လုံးလဲသွားတယ်ကျွန်တော်တို့လည်းလှဲမကြည့်တော့ဘူးပြန်လာခဲ့တယ်ကို့မှာတော့ဗိုက်ဆန်ပို့လို့ချင်လို့ပို့လို့ခဲ့တာသေမလောက်ပဲဒါကိုတော့တန်ရတန်ကြီးကမပြီးချင်းကိစ္စတော့မရှိပါဘူးသူဘလောက်တန်မှုရှိတယ်ဆိုတာသိရတာပေါ့ခုနောက်တော့အဒီကောင်းရှုပ်ရေးလဲဈေးကွက်ထဲမှာမတွေ့ရတော့ပါဘူးကိုဆန်းတို့စီရောက်တော့ဘယ်နဲ့လဲအဆင်ပြေရဲ့လားကျွန်တော်တို့ခေါင်းခါပြလိုက်တယ်ပြီးတော့အားလုံးရှင်းပြလိုက်တယ်တောက်အတော်တန်ဖိုးမရှိတဲ့အကောင်တွေကဲမရတော့လည်းဘာမှဖြစ်ပါဘူးကို့မှာပိုက်ဆံရှိနေတာပဲဘာလို့ကြောက်မလဲပြောကိုဆန်းကခွင့်ပြီးတော့ကျွန်တော်တို့အားလုံးကလည်း
တင်းနေပြီ။ဘာလို့အကောင်းလဲ။လမ်းဘေးဝဲရအောင်ကြည့်လိုက်တော့အဖွားကြီးတယောက်ဇပီဒီထိုင်ရောက်နေတာတွေ့ကြတယ်။ဟောဒီမှာဇပီဒီတချင်ရှိတယ်။အဲ့ဒီတချင်လုံးဝယ်ပြီးလာသမျှလူတွေကျွေးပြမယ်ဆိုတော့အားလုံးကဟေးအဲ့ဒါကောင်းတယ်ချက်ကွာပိုက်ဆံရှိလို့ထူရတာဆိုပြီးဇပီဒီတချင်လုံးဝယ်လိုက်တယ်။ပြီးတော့လမ်းဘေးကနေရာရန်မြန်မှန်တယောက်တစ်လက်ဝယ်တယ်။ပြီးတော့ဘူကျုံလန်နဲ့ပန်းစိုးရလန်တောက်မှာလူခွဲပြီးလာသမျှလူတွေကားတွေကိုအဲ့ဒီဇပီဒီတွေလိုက်ဝေခဲ့တယ်ဇပီဒီတကြံကွာဟုတ်တယ်အဲ့ဒီနှစ်ကတကယ်ဇပီဒီတကြံပဲကျွန်တော်တို့ဇပီဒီတကြံကြားခဲ့တာကိုလည်းဆုံးခဲ့တဲ့လူတိုင်းမှတ်မိမှာပါအဲ့ဒီကဗန်ဆိုလန်လမ်းမကြီးနာမှာဇပီဒီချင်းကြီးနဲ့နေရာရန်မျက်မှန်အနေကြီးတက်ပြီးမြူတူးနေကြတာအကြည့်ကျော်တို့အဖွဲပါပဲဇာဝူးရဲ့သူတွေမှတ်မိမှာပါအဲ့ဒါကျွန်တော်တို့ချွေးနှင်းစာနဲ့တတ်နှံရှင်ချင်းရထားတဲ့ငွေနဲ့လိုက်ကြွေးခဲ့တာပါပြောလဲပြောကြပါတယ်ဒီလိုနဲ့တနေ့လုံးဇပီဒီတွေလိုက်ခွန်ရေတွေလိုက်တောင်းနဲ့မြို့ထဲမှာပျော်ကြီးပျော်နေကြတယ်။နေကင်း၃နိုင်လောက်ရောက်တော့ရန်ကုန်သားမြို့သူထဲကစပြီးကိုဆန်းကိုပြောပါတယ်။ကိုဆရာဒကြံကဒီလိုတောက်လိုက်ဆိုတော့တိတ်မနိုင်ဘူး။ရှင်မူတက်ကြွမဲ့ဆေးရတမျိုးတော့လိုအပ်ပြီထင်တယ်။ငကိုရေရမှစိတ်ကဒီရောက်နေတဲ့ကျွန်တော်ကဟုတ်တယ်နော်ကိုဆရာဒီလောက်ပေးမှန်းထားပြီးဒီလိုရေတနေ့လုံးထိထားတော့လူလဲရေခဲတက်တာတွေကကြက်လို့ကြက်ခဲကြီးဖြစ်နေပြီဆေးတော့လိုပြီမောင်ဝင်တို့တော်တီတို့ကလည်းဘယ်နေမှမလဲဟုတ်တယ်ပြုအတွင်းကအေးအေးတွေတိတ်အာမကောင်ခင်မိဘောင်ကိစ္စလုထာမှာဖြစ်တော့မှာကဲအားလုံးဆန္ဒရှိရင်ဝိုင်တူတီမှာပဲဒူဒနန်ဝိုင်လိုက်ကြအောင်ကျွန်တော်တဖွဲ့လုံးပြောသွားကြသည်အေးငွေအားလှလိုက်နဲ့ဝိုင်တူတီတွင်တနေ့တဘူစားတော့ကြသည်ကျွန်တော်တို့တဖွဲ့လုံးအတော်ကြကြပိုစတာအောင်ဝဲခံနေကြပြီအတော်ကြီးမူရောမှကြက်လောင်ကမြူတူထဲမှထက်ကြက်လောင်ပြန်သည်ကိုဆရာတို့ဘူရာကြီးရှိမှာ IC ရှိရှိရဲ့ဘာဆက်ဆွဲပြီးအဲ့ဒီမှာထက်ခဲ့ကြဟာဖိကောင်တွေ9နိုင်အောင်ထိုးနေပြီသူတို့ရှိုးလဲပြီးလောက်ရောပေါ့လူတွေလဲတောင်းချဆိုင်နေပြီပြန်ရတာကောင်းမယ်နဲ့တူတယ်မြူတူထဲကမျက်မှောင်ကျုပ်ရင်ကိုဆရာလဲဒီချိန်မှကဲလို့ကောင်းတာသူတို့လည်းနေခင်ကနေပူကြီးနဲ့တိတာအခုမှအရှင်ရစားရှိဦးမှာကဲဒါဆိုလဲသွားကြအောင်လေပါဆယ်လေးလုတ်သွားကြမယ်လေအေးကောင်းတယ်ဟေးနောက်ရမ်နှလုံးပေးဘေးဘလောက်ကြလဲဟေးကျွန်တော်အဖွဲ့ဗန်ဆိုရန်လန်တခြားမမှုယူနဲ့တခြင်းဆိုရင်ခုံပေါက်ရင်ပါဆယ်ကိုရှင်းနဲ့ဘူလိုက်ရှိဘက်ကိုသွားကြတယ်ကျွန်တော်ရောက်သွားတော့မမှုဇော်ဝင်ကကဘာကြီးချာချာလဲရင်ဝယ်သိမ့်နေပြီဒါကြောင့်ကျွန်တော်အဖွဲ့လဲရောင်ပေးရောင်ပေးနဲ့လူတော်တို့ရင်ကဘာကြီးချာချာလဲနေသည်ဘာလို့လို့လိုရမှမသိဖြစ်ကုန်ပြီကဲပွဲရတော့ပြီးသွားပြီလှုပ်ရှားတစ်ခုပဲကြံတော့တယ်ကဲကြံတဲ့တစ်ခုပဲလှုပ်လိုက်ကြရအောင်အချိန်မစွဲနဲ့ဗလင်ဖွင့်အဲ့ဒီနေ့ကဘလောက်တောက်လို့ဘလောက်များတော့မှမသိအိမ်ကဘာနဲ့ဘလို့ပြန်ရောက်မှမမှတ်မိရောကျွန်တော်နောက်ဆုံးမှတ်မိတာကတော့မြင်းကြီးလမ်းပေါ်မှာတကြံမိုးတစ်ခုပဲကြားရက်ွက်ကလေးအပေါ်ကျွန်တော်အဖွဲ့တလုံးလုံးနဲ့တယောက်ကတယောက်ဝှေ့ရင်တွေ့နေအင်းပြန်နေကြချင်းပင်လူတွေကလည်းအချင်းချင်းကိုတညက်နေကြတာဆိုတော့တယောက်ကတယောက်တဲတဲကွက်ကွက်ကိုမမြင်ရဘူးမူရလည်းအသေးပဲလူကြောင့်မူရရောအရက်ကြောင့်မူရရောအားလုံးလုံးပြီးဘာဖြစ်လို့ဖြစ်ကုန်မှန်းမသိဘူးကိုဆန်းကကျွန်တော်နောက်ကျော်ကိုကြည့်ပြီးမေးတယ်ဟေးမောင်ကြီးမင်းကြီးရောဒီမှာကျွန်တော်ညာဘက်အခုံပေါ်မှာအိင်းကိုမပြလိုက်တဲ့အိင်းကချွတ်ထားတယ်ပေါ့ပူလို့လေဒါဆိုမင်းမမွေရောပါတယ်ဒီမှာအေးပိုင်ပြီးရောကဲကျွန်တော်တို့အောင်မြင်လေးစီဘလူကဘလူပြန်အောင်မန်းကိုမတိတော့ပါဘူးဆိုကိုဘသာကိုတော့ဘသူမှအမြင်မရဘူးကိုဖြေလို့ငူးနေတာကိုမြင်မြင်သမျှဝင်းနေမယ်ထင်တာအဲ့ဒီတုန်းကလည်းမှတ်မိသေးတယ်စတိတ်ကိုသွားကြည့်ရင်လည်းဖဏတ်ပြတ်သွားတာဖနက်ဝယ်မစည်းတော့ပဲတနေ့ကုန်အဲ့ဒီအတိုင်းလျှောက်သွားနေခဲ့တာအဲ့ဒါကြောင့်ကျွန်တော်ပြောပြောနေခဲ့တာပေါ့အပီတေးပါဆိုကဲဒီနေ့တော့ဒီလောက်ပဲနောက်နေ့မှဒီရက်ကွက်ထဲမှာကဲမယ်ဟေးအပီကဲမယ်ဟေးကျွန်တော်တို့ရဲ့အပျော်စရံပေါ့မြို့တွေကနေညာဘက်အိမ်ပြန်ရောက်တော့အားလုံးနှုံနေပြီဒါပေမဲ့ကိုယ့်ဘာသာကိုယ်တော့ဥမြူးနေတာငွေရလေးတွေကရှိတာကိုဒါကြောင့်
မနေ့ပြန်တဲ့ချံကိုဘယ်လိုကြော်ဖြတ်ကြမယ်ဆိုတာခေါင်းချင်းဆိုင်တိုင်မြင်နေကြတယ်ဒီလိုကမနေ့ပြန်တဲ့ချံကိုဒီမှာပဲကျင်းပါမယ်ဘာလို့လဲဆိုတော့ဒီရက်ွက်ကလူတွေကိုလည်းငါတို့အကအလှတဘာဝကိုမြင်စေခြင်း ਨੇ ဒါအမှန်ပဲမြို့ထဲမှာအကနဲ့ပောက်ထားဆိုတော့မှန်တက်နေတာပေါ့ဒါမဲ့ဒီတိုင်းဆိုယူနေလိမ့်မယ်ထူးထူးချွန်ချွန်ဖြစ်သွားဘာလို့ချရင်ကောင်းမလဲဘောင်းမီရှိတွေကို shopping ဖြစ်အောင်ဖြစ်ပြကြမယ်ပြီးရင်ဒီဇိုင်းထွက်မယ်အဲ့ဒါကောင်းတယ်ဟုတ်တယ်ဒီရက်ွက်မှာဘောင်းမီရှိဝတ်တာကျုပ်တို့လောက်ရှိတာဒါကို shopping လုပ်လိုက်ရင်ပိုခေါ်ပြီဟုတ်ပြီအဝတ်အစားကိစ္စတော့ဟုတ်ပြီကျန်တဲ့အကအလှပြဖို့ကရန်ကုန်တချံကနှစ်နာရီလောက်မှစီးတာဒါကြောင့်မနေ့နှစ်နာရီမထိုးမချင်းအိမ်ထဲမှာပဲနေကြမယ်နှစ်နာရီထိုးပြီးလူစီချင်းကြားမှာဘွားကနေထွက်ကြမယ် good ဟုတ်တယ်လေနှစ်နာရီလူစီချင်းကြားမှာဘွားကနေထွက်သွားရင်တရက်ခွဲလုံးအာတင့်ပြီပေါ့ဟုတ်တယ်မို့လားကျုပ်တို့ကောပုံခေါ်လဲနေကဲဒါဆိုမနေ့ပြန်အတွက်အကတိုက်ကြအောင်ဇက်ကြီးအစဉ်တိုင်းဖះကတော့ကနီစာရအောင်ဟာကွာဒီကျမ်းမှာကဲပါမယ်ဆိုမှဖះကကတော့ဘူးလူသိလူလားမသိလေကွာတမားစင်အတိုင်းဆိုတော့ဖះကတော့ကစာမှာပဲပြူရောလောက်ကတော့စာကွာမိမခုနှစ်ထွေစတိတ်ကျူကြတော့ငါမပိုင်နာမင်းဟာဘာဆိုမှမလို့လေနောက်ကျောဒူးနဲ့ငါမသိအောင်ထိုးတာဟာတော့ပါကွာပြောလိုက်ရင်ဒီဒူးပဲအေးအော်ဘရာရောကောက်ဘူးလူသိလားခွေးတယ်မှာပဲဒီကြံမှာဆိုနေမှာအော်ဘရာကချင်သေးတယ်အေးဒါဆိုလည်းမနေ့ပြန်မှာတော့တမားစင်ဖြတ်ပြီးအပြူတော်နဲ့စရအောင်အဲ့ဒီညတော့ဘောင်မီတွေဖြတ်အိမ်တွေကကြင်နဲ့ညံ့ဘဝတွေလှုပ်ခေါင်းပေါင်းတွေချုပ်အကတွေတက်တမမှုနဲ့နေတယ်အလုံးပြည့်စုံမှမိတိတွေစားပြီးအေးလိုက်ကြတယ်နောက်တစ်နေ့အေးရကနူရာနဲ့လက်ဖဲ့ရောင်သွားမတော့ဘူးမြင်ရပါအများကြီးအကော်ပေါ်မှာဆိုလို့ဒါကြောင့်အင်းနေပုံပြီးရှိတာလေးချက်စားနေတာအဲအတောက်ကလေးလဲပါတာပေါ့နော်မနေ့ကကားခွဲဆန်းတွေမှတ်မိသေးလားမှတ်မိပါလေကွာဇက်ထဲမှာတုံးနေဂီတာလိုက်ကြည့်လာတာမင်းလားမဟုတ်တို့အိမ်ကလူကြီးဟာကွာတို့အိမ်ကလူကြီးကိုပဲသူ့ပြွေမှတ်နေလားမသိပြောလို့မရဘူးကွာဟုတ်ချင်ဟုတ်နေမှာတော့ပါကွာဒါနဲ့နန္နာကြီးတို့တော့လူလဲအတော်ဖြစ်နေပြီအဲ့ဒီချိန်ကြားမှာကဲကောမင်္ဂလာအချိန်တော့ကြာပြီတဲ့နဲ့လုပ်ငန်းစကြရအောင်ဆိုပြီးမနေ့ကစီမံထားတဲ့ဝတ်စားတွေဝတ်ခေါင်းပေါင်းတွေစီပြီးမျက်နှာကိုပကြီးသေးတွေနဲ့ရောင်တွေဆိုးတိပေါ်ကြတယ်။ဘာပေါ်မှာအသေးကိုမြားဆိုင်နေရလို့နှစ်ဖူးပေါ်မှာ kiss ဆိုတဲ့စာတန်းတွေရေးလို့ပေါ့အားလုံးအစင်းအင်းပြေးမှကဲအားလုံးအစင်းအင်းပြေးတွားရအောင်ဆိုပြီးတကားဆော့ခွင့်လိုက်တော့ဟာနေရကြေကြေပူနေတယ်လူကတရားမှမရှိဘူးပထမနည်းနည်းအားတင်သွားတယ်နောက်မှဒါမင်းလည်းမမဟုတ်တာမင်းလည်းမဆိုလူစီမှာပေါ့ဆိုပြီးအားလုံးတယောက်နဲ့တယောက်ချိတ်ကမင်းလည်းမထွက်လိုက်တယ်ဟင်မင်းလည်းမလည်း6တယောက်နေတာရေပက်ထားတဲ့အေးရောင်တော့မတွေ့ရဘူးဒါနဲ့ပဲကြီးကြီးကြောင်ကြီးနဲ့မင်းလည်းပေါ့လမ်းလျှောက်လာခဲ့ကြတယ်ဟဲခုမယူရတာမသိဘူးဟဲဟုတ်ပါစုပ်ပြတ်တက်နေတာပဲဟဲကလေးတွေအိမ်ထဲခေါ်တာခုမယူရလာနေပြီဟဲ့ထွန်နိုင်ဘယ်လျှောက်လီလိုက်နေလဲဟိုမှာနစ်မထွေးတွေလာနေပြီမြင်မြန်လာစမ်းဂိုင်းကုဒဇိုင်းအောင်မြင်မအောင်မြင်အဲ့ဒီစကားတွေသာနားထောင်ကြည့်ဘယ်သူမှရေပက်ဖို့သတိမရကြဘူးကြောက်လို့တော့အိမ်ထဲဝင်ပုန်ကြသေးတယ်ဘယ်သူမှရေပက်ကြတော့ကိုကော်ထားတာလက်ကဖြစ်နေပြီဒီလိုနဲ့တွိုင်းတွိုင်းဖြစ်ချင်တော့ကောင်းလေးတစ်ယောက်ကဂျိုင်းဆွဲပြီးထွက်လာတယ်ရေပက်မဲ့လူလည်းမြင်ရောကျွန်တော်တို့ဝမ်းသာသွားပြီးမျက်နှာယူကြည့်နဲ့အဲ့ဒီကောင်လေးစီပြေးဝင်သွားပြီဟေးဟေးပက်လေပက်လေခွက်ဆုပ်ကလေးနဲ့ပက်တာလောက်တော့ရေတာပေါ့ရေတာပေါ့ဆိုပြီးကပြတာကိုတရလီကလမ်းမေးကိုရှောင်သွားပြီဟေးလူလေးဘာလုပ်တာလဲဘာလုပ်တာလဲဗျမင်းရေပက်ဖို့မဟုတ်လားဆိုတော့ငတိလေးကဘယ်နဲ့ရေပက်ရမှာလဲဗျဂျိုင်းနဲ့ငါးတွေထက်လာတာငါးတွေလွတ်သွားရင်ခင်ဗျားတို့ယူရမှာနော်အေးကိုမတော့ဂျိုင်းရဲ့တွေ့လို့ရေပက်ဖို့မှတ်နေလားသူကတော့အိမ်တက်ပြီးငါးတွေထက်လာတာဘာမှမတတ်နိုင်တော့ဘူးတလန်းလုံးလူတွေကလည်းကျွန်တော်တို့ကိုတန့်တော်ကြည့်နေကြတယ်ရေလည်းဘသူမှထွက်မပက်ကြဘူးလူတွေကလည်းဖြတ်ထားတဲ့ဘောင်မီတိုတွေနဲ့ဘာလုံးလို့လုပ်ရမှမသိတော့ဘူးအဲ့ဒါနဲ့မထူးတော့ပါဘူးလေဆိုပြီးဘောလုံးတစ်လုံးဝယ်လို့ကြွားပြင်ထွက်ပြီးအဆက်ပြေလုံးမှု
ပါလာတဲ့လူနှစ်ဖက်ခွဲကဘောလုံးကန်လိုက်ကြရတယ်။ဒီလိုနဲ့တကြံတရက်သာပြီးသွားတယ်။ရေတစက်မှမထိလိုက်ဘူး။အချက်ပြေလုံရင်ဘောလုံးကန်လိုက်တာအမောလုံးကြီးရှာပါထွက်တယ်။ညဘက်ပြန်ရောက်တော့ရက်ဘက်ကလေးကတော်တော်မှောင်မဲနေပြီ။လူတွေလည်းမရှိတော့ဘူး။ကျွန်တော်နောက်မှာခွေးတွေကတတိတတန်းကြီးဟောင်းရင်လိုက်လာတယ်။ကျွန်တော်တို့အောင်မြေလေးကလည်းမှောင်မဲနေတော့အိမ်မော်တက်လိုက်တာနဲ့ဘေးအိမ်ကဝက်အော်တန်ကြားရတယ်။အဲ့ဒီဝက်တို့အော်တန်နဲ့အတူကျွန်တော်တို့လူသူတွေကတော့တီတီတတာပင်မော်နိုင်တော့ပဲအိမ်မော်တက်အိတ်လိုက်ကြရတယ်။အဲ့ဒီညကမုံမရလို့လားမသိဘူး။အိမ်နေရင်ကနေကောင်းမင်ကကျယ်တွေမြင်နေရတယ်။ခြုံနေကြချင်းအောင်ကအခုခံရလို့ရိုသားစွာကြိုးစားလျက်အကြည့်တော့အဆုံးထိနားဆင်ပေးခဲ့လို့ရောက်စီတိုင်းကိုအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ။ကျွန်တော်ရဲ့ channel လေးကိုလည်း subscribe လုပ်ခဲ့ပေးကြဖို့အတွက်တောင်းဆိုပါတယ်။အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ။